ຫນွေອູ້ແລ້ວກະຍາກະຍາແລ້ວກະຫນွေອູ້ກະຍາແນ່ຫນွေອູ້ຫນွေອູ້ແນ່ກະຍາເບຍຢາກະອັກຂະຍາຈະດະເລດາກະເມຍາແມ່ເມກົນຫົກດະລາດີເມກົນກະຫນွေອູ້ຄາມາຖွက်ລາຍາມະລາກະຍາສຍາກະກະຍາສຍາລູພີມະລາໄນງານຕາລູພີມະລາກະຍາສຍາຫາຕູ້ອິນວັນລາວັນອິນຕູ້ລາກະບຍາມາກະບຍາອະນຸປິညာມາອະນຸປິညာດາເບລາກະບຍາສຍາອອງເວກໍຕໍລັນຍີກະກະບຍາມາຍູຊ້າຍນິມາຈ່າຍຜູ້ລູຄັດຊິນຊິນເບສູໄລປາຫົກດໍຫົກເດດີລູອພຸມແມ່ຄິດຈີເດດຸກຂະດွေເດລູເດເດເດຜິດເນຍາເດອະຄາຍູຊ້າຍປີຕັດຕັ້ນຍອງຊິນລູກໍກະບຍາກະຖွင်းເນຍາມາລາອະຄາຈີກະပြောကြီးခိုင်းနေတဲ့အခါဆိုတော့တဘာဝကြကြပဲရေကြီးရေနောက်ခွဲနေပါတယ်နောက်ကြည့်တဲ့ကြီးဟာရေကြီးတွေလိုမပြတ်သားနိုင်ဆိုပြီးတချင်းလေးဆိုဝေဝါးနေရမယ့်အခါတော့မဟုတ်ဘူးနိုင်ငံရဲ့အရေးကရှေ့ရောက်နေတဲ့အခါမှာနိုင်ငံသားရဲ့တကိုယ်ချင်းခံစားမှုဝေဒနာတွေကအရေးမပါမှိန်ချော့လိုက်ရမယ့်အခါပြီလားဘာကြောင့်ဆိုတော့ယုတ်တိဗေဒအရတခုကိုရှစ်တင်ရတဲ့အခါကြံတခုကနောက်ရောက်နေရမှာကိုမတိသားဆိုးွားတဲ့ခလေးတယောက်လိုလေတကွန်ရောဂျင်ရောပြွတ်ရောတစ်ချိန်တည်းလိုချင်ပြီးလေတကွန်ဂျင်ပြွတ်လို့တော့ပူစားလို့ဖြစ်နိုင်တဲ့အခါရာသီမဟုတ်ဘူးလေຫນွေဦးကလင်းနီချမ်းတွေဟူဟူရာရာတိုက်နေတဲ့ຫນွေဦးဖြစ်နေပါတယ်သူ့အမေကိုဖမ်းကျင်လို့ဆိုပြီးမူโจចောင်းထဲဝင်ဆရာမတွေနဲ့အတန်းပေါ်မူโจခလေးတွေရဲ့ရှေ့မှာကိုအသက်သုံးနှစ်ပြည့်ပြီးလက်နေထဲဝင်စားမူโจចောင်းသူလေးကိုဝင်ဖမ်းပြီးပြန်ပေးဆွဲတဲ့ຫນွေဦးဖြစ်နေပါတယ်။ရွာတရွာကိုဝင်စီးပြီးလိုချင်တဲ့ပစ္စည်းမှန်သမျှဖောက်ထွင်းယူငင်ပြီးအိုးအိမ်စပကြီးကြက်ဝက်မကြံရွာလုံးကျွတ်မိတိုက်နေတဲ့ຫນွေဦးဖြစ်နေပါတယ်။စစ်ကိုစစ်နဲ့တူအောင်မတိုက်တဲ့လက်ပါစီတနတ်သမားတွေရဲ့ရန်တန်းပြစ်တဲ့လက်နဲ့ကြီးတန်းလေရင်နဲ့ဘုံကျဲပစ်ခတ်တဲ့ဒဏ်တွေကိုအရက်သားပြည်သူတွေဟာစစ်ပြေးရင်မကောင်းသူထိတ်ကောင်းသူထိတ်တေကျေဒဏ်ရာရနေတဲ့ຫນွေဦးဖြစ်ပါတယ်ဒီလိုຫນွေဦးခါမှာယူဆိုင်နေလို့မရအဖြူမဲပြတ်သားရမယ့်ကာလကြီးဖြစ်ပါတယ်ရောင်စုံခန်းစားချက်တွေဘေးချတော်လန်ရေးအတွက်တွေးတက်ကြရမယ့်ကာလကြီးဖြစ်ပါတယ်ဝေဝေဝါဝါနဲ့ယူဆိုင်နေရင်မှုန်တိုင်းနဲ့လွင့်ပါသွားမယ့်ကာလကြီးဖြစ်ပါတယ်ကြပြားစရာအောင်ဝေးကစိတ်ရှင်းရှင်းမြူကင်းကင်းနဲ့ကြပြတဲ့ပုတ်လင်းပြပါလေ။ဘာယာနတိတော်ဝက်အောင်ဝေးတော်လန်ရေးကကြပြမှာမြူဆိုင်နေရင်မကြိုက်ဘူး။သူတို့ကလင်းနှစ်အရွယ်ကလေးပြန်ပေးဆွဲတာ။ငါတို့ကမြူဆိုင်နေရမှာလား။သူတို့ကရွှေရည်လေးထင်ကိုထောင်သုံးနှစ်ချတာ။ငါတို့ကမြူဆိုင်နေရမှာလား။သူတို့ကလေရင်တွေနဲ့ဘုံကျဲတာ။ငါတို့ကမြူဆိုင်နေရမှာလား။သူတို့ကရွာတကာလက်မိရှို့တာငါတို့ကမြူဆိုင်နေရမှာလားသူတို့ကဒေါ်လာကို1850ကျပ်နဲ့ဖြတ်လူတာငါတို့ကမြူဆိုင်နေရမှာလားသူတို့ကဘုတ်ပေါ်ကြီးကိုဆုံးပင့်လူတက်ဝါရဂုံနှင့်ငါတို့ကမြူဆိုင်နေရမှာလားသူတို့ကရုရှားထောက်ခံယွမ်ဂရုတ်ချင်းတူငါတို့ကမြူဆိုင်နေရမှာလားသူတို့ကအာဆီယံနွားစေးဥပုံညာခွေငါတို့ကမြူဆိုင်နေရမှာသူတို့ကတိုင်းပြည်ရောင်းစားတရောင်းစားငါတို့ကမြူဆိုင်နေရမှာလားຫນွေဦးဆိုတာမြူမဆိုင်တဲ့ကဗျာရာဇဝင်ဝိညာဉ်လူတိုင်းမြင်နိုင်ရမယ်အခုတော့တချို့ကဗျာတွေမြူဆိုင်နေတယ်မစ္စတာဘာယာနတိတော်ဝက်ကဗျာမှာမြူဆိုင်နေရင်တော်လန်ရေးကမကြိုက်ဘူးလေတော်လန်ရေးကမကြိုက်ဘူးဆိုတာအခုကာလဒေတာပယောဂအယအ내ဖွင့်ရမယ်ဆိုရင်ပြည်သူလူထုကမကြိုက်တာပါအမှန်တရားဓမ္မတရားကိုမြူဆိုင်နေလိုက်ရင်စစ်အာဏာအမှောင်ထုကဝိုင်းနေတဲ့နိုင်ငံဟာဘယ်အခါမိုးတောက်မှလဲ။ຫນွေဦးတော်လန်ရေးရဲ့မြေပြင်တိုက်ပွဲတွေမှာပြည်သူလူထုဟာအသက်အရွယ်မရွေးအသက်တွေဘဝတွေဇဒင်းနေကြရတာဖြစ်ပါလေ။မြန်မာနိုင်ငံရဲ့တခွင်တပြင်အနှံ့အပြားမှာဖြစ်ပျက်နေကြတာပါ။မတရားမှုကိုမြူဆိုင်နေလိုက်ရင်ဒါဟာအဓမ္မရဲ့
အပေးသူပဲလို့အ내ထင်ပါတယ်ຫນွေອູ້ຄາມາກະບຍາတွေແລະມິວມະຊ້າຍບາຊິນະກະບຍາສຍາတွေແລະມິວມະຊ້າຍບາຊິນະຫນွေອູ້ກະບຍາສຍາတွေຫາອະເທນະລົງລອງຈ້ວງຂັນຍິນຄິດແນປີດູອະດ້ວຍມິວມະຊ້າຍແນກະບຍາတွေແນມິວໝောင်ເວກິນອະລິນປຽນຫນາຍຈະບາຊິຫນွေອູ້ແລະກະບຍາກະບຍາແລະກະຫນွေອູ້